ကြောက်တုံးတစ်ခုပေါ်မှာခရီးလေးကသူ့ရဲ့အိမ်မက်ကိုအချွဲနဲ့ရေးသားခဲ့တယ်အဲ့ဒီအိမ်မက်ကတော့ကဘာပတ်ခီးထွက်ချင်တယ်ဆိုတာပါငါးလေးတွေမြင်တော့အားလုံးကရေမောခဲ့ကြတယ်တနေ့မှာခရီးလေးဟာစိတ်ကန်းကနေထွက်မဲ့ကုန်တင်တင်မောပေါ်တက်ပြီးအိမ်မက်ကိုအကောင့်ထဲပေါ်ဖို့ကြိုးစားခဲ့တယ်ဒါပေမဲ့ပင်လယ်ငှက်တစ်ကောင်ရဲ့တိုက်ခိုက်မှုကြောင့်အစီအစဉ်ပြတ်သွားပြီးစိတ်ပြက်လက်ပြက်နဲ့ကြောက်တုံးစီပြန်လာခဲ့ရတယ်ညနေတဲ့အထိစောင့်နေခဲ့ပေမဲ့ဘယ်တင်မောမှသူ့ကိုမခေါ်သွားခဲ့ဘူးအားလုံးကိုလက်လျှော့တော့မဲ့အချိန်မှာဝေလာငါးကြီးတစ်ကောင်ရောက်လာပြီးငါနဲ့လိုက်ခဲ့ပါလို့ဖိတ်ခေါ်ခဲ့တယ်ခရီးလေးဟာအလုံးပျော်ရွှင်သွားပြီးဝေလာငါးရဲ့အမီးပေါ်တက်ကအမြဲမက်ခဲ့တဲ့ကဘာပတ်ခီးကိုစတင်ခဲ့တယ်ခရီးတစ်လျှောက်ငါးအုပ်တွေနဲ့အတူကူးခတ်တယ်လှပတဲ့ဂျယ်လီငါးတွေကိုကြည့်ရှုရတယ်လှုပ်ဝက်ဆန်းကျဲတဲ့ကူကြီးတဲ့ကိုတောင်ဝင်ရောက်ခဲ့ကြတယ်အရာအလုံးဟာခရီးလေးအတွက်အသစ်ဆန်းတွေနဲ့ပြည့်နေခဲ့တယ်ရုတ်တရက်ငါးမက်အုပ်ကြီးတိုက်ခိုက်လာပေမဲ့ဝေလာငါးကအရဲဆုံးကမောင်းထုတ်နိုင်ခဲ့တယ်ကူပေါက်ကကျင်းလွန်းလာကြောင်းဝေလာငါးပိတ်မိသွားခဲ့ပေမဲ့အင်အားကုန်သုံးပြီးနောက်ဆုံးမှာတော့ခရီးလေးကိုဘေးကင်းစွာခေါ်ထုတ်နိုင်ခဲ့တယ်နောက်ပိုင်းမှာပင်လယ်ရေတိမ်ပိုင်းကိုရောက်လာခဲ့ကြတဲ့အမခန်းရှုခင်းတွေကိုခရီးလေးပထမဆုံးမြင်တွေ့ခွင့်ရခဲ့တယ်ဒါပေမဲ့မိုးကြီးရွာပြီးလှိုင်းလုံးကြီးတစ်လုံးကခရီးလေးကိုဝေလာငါးရဲ့အမီးပေါ်ကနေလွတ်ဆင်သွားစေခဲ့တယ်တတိလစ်သွားတဲ့ခရီးလေးကိုဝေလာငါးကအချိန်မီဖမ်းဆီးကယ်တင်ပြီးဘေးကင်းရာကိုခေါ်ဆောင်သွားခဲ့တယ်။မကြာခင်မှာအန်တာတီကတိုက်ကိုရောက်လာခဲ့ကြတဲ့အလွန်အေးတဲ့ရာသီဥတုကြောင့်ခရီးလေးတုံရင်နေပေမဲ့ချစ်စရာပင်ကွင်းလေးတွေကိုမြင်လိုက်ရတဲ့အခါအပြုံးတွေပေါ်လာခဲ့တဲ့ညကောင်းကင်ကိုအတူကြည့်ကြတဲ့ကမ်းခြေပေါ်ကဝက်ဝံတွေကိုလည်းအတူငေးကြည့်ခဲ့ကြတယ်။ဒါပေမဲ့တနေ့မှာအမြန်ရည်ရင်တစည်းအချိန်ပြင်းပြင်းနဲ့ဖြတ်သွားတာကြောင့်ဝေလာငါးလမ်းပြောက်သွားပြီးနောက်ဆုံးမှာတော့ကမ်းခြေပေါ်တောင်းတင်သွားခဲ့တယ်။ခရီးလေးကဝေလာငါးကိုပင်လယ်ထဲပြန်တွန်းဖို့ကြိုးစားပေမဲ့သူကအရန်သေးငယ်လုံးနဲ့အဲ့ဒီအချိန်မှာခေါင်းလောင်းတန်တစ်ခုကြားလိုက်ရပြီးအကူညီရှာဖို့ဆုံးဖြတ်ခဲ့တယ်။မြတ်တော်တွေကိုဖျက်ကျော်ပြီးပင်လယ်ငှက်ရဲ့အနေရကနေလွတ်မြောက်ကလူတွေရှိတဲ့စာတင်ကျောင်းတစ်ကျောင်းကိုရောက်လာခဲ့တယ်။ဒါပေမဲ့ခရီးလေးကတေးလွန်းတာကြောင့်ဘယ်သူမှသတိမထားမိခဲ့ကြဘူး။အဲ့ဒီအချိန်မှာကလေးတစ်ယောက်မြေကြီးပေါ်မှာစာရေးနေတာကိုမြင်ပြီးအကြံတစ်ခုရလာခဲ့တယ်။ခရီးလေးဟာစာတင်ခန်းကတင်ပုံးပေါ်တက်ပြီးအကူညီတောင်းတဲ့စာကိုရေးသားလိုက်တယ်ကလေးတွေကတောင်တင်နေတဲ့ဝေလာငါးကိုတွေ့ရှိသွားပြီးဆီယာမကကယ်ဆယ်ရေးအဖွဲ့ကိုအမြန်ဆက်သွယ်ခဲ့တဲ့လူတိုင်းအစွမ်းကုန်ကြိုးစားပေမဲ့ဝေလာငါးကတဖြည်းဖြည်းအားနည်းလာခဲ့တယ်။ကောင်မလေးတစ်ယောက်ကခရီးလေးကိုလက်ထဲကင်ပြီးဝေလာငါးကိုနှုတ်ဆက်လိုက်တဲ့အချိန်မှာပဲဒီရေတက်လာခဲ့တဲ့ဝေလာငါးလည်းဖြည်းဖြည်းချင်းသတိပြန်ရလာပြီးလူတိုင်းရဲ့ဝိုင်းဝန်းကူညီမှုနဲ့ပင်လယ်ထဲကိုဘေးကင်းစွာပြန်ရောက်နိုင်ခဲ့တယ်။အဲ့ဒီနောက်ခရီးလေးနဲ့ဝေလာငါးဟာလူတိုင်းကိုနှုတ်ဆက်ပြီးသူတို့ရဲ့ခရီးစဉ်ကိုဆက်လက်ထွက်ခွာခဲ့ကြတယ်။တစ်ဆက်နှစ်အကြာမှာတော့ခရီးလေးဟာမူလစိတ်ကမ်းကိုပြန်ရောက်လာခဲ့ပြီးတငယ်ချင်းတွေကိုသူကြုံတွေ့ခဲ့တဲ့မမေ့နိုင်စရာစွန့်စားခန်းတွေအကြောင်းပြောပြခဲ့တယ်။ဒီဇလန်ကတက်တည်ပြခဲ့တာကတော့အိမ်မက်ကိုဘယ်တော့မှလက်မလျှော့ပဲဆက်လက်ယုံကြည်ပြီးစူးစမ်းနေသူဟာတနေ့မှာတော့အိမ်မက်ကိုအမှန်တကယ်အကောင့်ထဲပေါ်နိုင်မယ်ဆိုတာပါ။ကြည့်ရှုသူများအားလုံးစိတ်နှလုံးရှင်လန်းကြပါစေ။ကာတွန်းစကားကောင်းများကြည့်ရှုခြင်းမှာက like and follow လုပ်သွားပေးကြပါနော်